Yidangzu Yuegao Bue Gomashin Ubre, Nangai Badimia Mabondin Ubre, Ni Ubre, Pidoro do Yuegao Bue Ubre, Nyodalo do Yuegao Bue Ubre. Ubre Saudi, Dinema, Nyai Twala Nibale. Ubre di Nyala de Boba, Choche Moody, Ganda Moody, Nyala de Boba. General Sapa Kamale, Di Ubre Saudi, Sasam Yamajigo Yola Vale. How about it? The Kuku Lodo Messoyen, Siganu, Ubre Rusra, Tires of Neva. Kulu Maga. You go where you come out. The town say you go where are it. Say, oh, Suga, Lanyo Moody, be met. Lanyo democracy go, gone to poor met. You go where you are it. Dido, General Dimima, you can't carry got. You go where Suda, she gave Bubada. She gave Bubada. A ten shot, a ten nago, she gave Bubada. Be do the age in Amayo. Madame Maya, Sao Saranagova. A ten shot, a kaima, she gave up. ทางกูอ่ะกูจะพิจิตรเมื่อหลังนักสักคนนี้นี่ด้วยจิมบับเวดีปาร์ตี้ซงดิโมกราซีทวีดูยุโรปเว่มาดันสุดเลยสาวทุยบ่าจนเราหนังเงามากูรู้นี่แค่น้องไม่กันเลยก็ยุโรปเว่สุดเลยชิเก็บบ่าเลยอะไรน้าลุลัยยาบินน้าไปมาเลยปาลิมันดิโมกราซียุโรปเว่สุดเลยจิมบับเบกเก็บบ่าเลยตัวต่อเลยอาณาญาปาร์ตี้เดียญี่ปุ่นมูเลนเลนมูมาเดียมูเกาหลีมูยึดเส้นจังยูมูเดียทำไมมาถึงชอบชิเก็บบ่าเลยอะไรน้าทางกูอ่ะชาวสันนิคุณเนี่ยมาโบนีเวนอู
ဒီမှာနိုင်ငံရေးရွေးကောက်ပွဲများဆိုတဲ့အခန်းမှာရေးသားဖော်ပြထားပါတယ်။ဘုံနေဝင်းရဲ့မဆလာတပါတီအာဏာရှင်စနစ်၂၆နှစ်တာကာလပတ်လုံးမှာတော့ပြည်သူလွတ်တော်နဲ့ပြည်သူကောင်စီအဆင့်ဆင့်ရွေးချယ်တင်မြှောက်ပွဲဆိုတာတွေကိုလေးကြိမ်တိုင်တိုင်ဇက်တိုက်လှုပ်လာခဲ့ရတာကနေ1993ခုနှစ်ဒီမိုကရေစီအောင်ကျမှုကြီးကြောင့်မဆလာပါတီပြုတ်ကြသွားပြီးနာဝဒလို့ခေါ်တဲ့နိုင်ငံတော်ညီဝတ်ပြည်ပြမှုတိဆောက်ရေးအဖွဲ့ဆိုပြီးဘိုးစောမောင်ဦးဆောင်နဲ့စစ်အုပ်စုကထက်ဆင့်အာဏာသိမ်းလိုက်တော့တာပါ။ ညီမနိုင်ငံသမိုင်းမှာမဲပေးမှုရာခိုင်နှုန်းအများဆုံးရွေးကောက်ပွဲဖြစ်တဲ့အသိမပြုခံရပါတယ်။ပါဝင်ရှင်ပြန်ရတဲ့ပါတီပေါင်းကလည်း63ပါတီတတိပုဂ္ဂလအမှတ်လောင်းနေရလဲ89%ဦးတော်မှဝင်ရောက်ရှင်းပြန်ခဲ့ရတဲ့ရွေးကောက်ပွဲကြီးဖြစ်ပါတယ်။ဒီလိုပါတီတွေများပြားနေတဲ့အခြေအနေကိုကြည့်ပြီးတော့နာဝတာဥက္ကဋ္ဌဗိုလ်ချုပ်မှူးကြီးစောမောင်ကတဏ္ဍာရီလုံးအပြတ်သက်နိုင်တဲ့ပါတ
ကျွန်တော်ကိုယ်တိုင်မှာရေးောက်ခံတဲ့စိုးစိုးပုံစံလေးနဲ့သွားလို့ရပါ။ငါပါလိုအပ်တာပံ့ပိုးပြီးပါလို့ပြောတာ။ဒီတော့ဒီရေကောက်ပွဲကြီးဟာအတန်းဒိတ်ဆန္ဒပြပွဲကြီးဖြစ်ပြည်သူလူထုရဲ့တခဲနဲ့ပေါ်ပြကြကြီးဖြစ်ပါတယ်။တမန်တော်သားတွေကအများဆုံးရှိတဲ့မင်္ဂလာတော့မိထီလာမော်ဘီနဲ့မေမြို့လူနေရာတွေနောက်ပြီးတော့အစိုးရအမှုဌာနကြီးလူလူရှိတဲ့ကိုကိုကျွန်းလူနေရာမှာတော့မှအနယ်ရီ
ကျွန်တော်တို့ကတော့ဒီဥပဒေတွေကိုတချို့မဖြတ်သိမ်းမဲနဲ့အနေနဲ့ဆုံးဖြတ်ကန့်တတ်တဲ့ဥပဒေတွေကိုတချို့မဖြတ်သိမ်းမဲနဲ့အနေနဲ့ဆုံးဖြတ်ချက်ရှိနေလို့ရှိစေရှိကိုမဖြတ်သိမ်းမဲနဲ့လုံးတာဆိုပေမဲ့လို့လူရုရဲ့နိုင်ငံရေးအပြင်ပါမှုလူရုရဲ့နိုင်ငံရေးအမျိုးအမြင်ကြီးမှုကြောင့်ဒီရွေးကောက်ပွဲရပြည်အများကြီးလူတက်တဲ့ရွေးကောက်ပွဲအဖြစ်နဲ့နိုင်ငံတကာကရောဒီလင်းက
ก็จะตัวเกเรมีคนดูหูเลยก้าวหน้าไปด้วยฮะมีมีแต่พ่อมาจ่าเลยยุคกับเวียละส่วนเลี้ยงอยู่ช่วยเลยโลจีเนี่ยยาเล็บที่ลานโนโนยุคกับเวียติดด้วยจิมบาลัยเนี่ยลงดีไม่ส่วนเนาะแต่ปีเยอหน้ากันเนี่ยก็ใช้ยาอยู่บาลีไหมแต่ปีเยอหน้าก็สุดละฮะก็ใช้ยาไม่ยามเข้าบ้างแต่เลือดสานเนี่ยสามเช้าตัวยาไม่ยาตับพี่บาลเลยได้จังทางกูอยากกูจะปีนเนี่ยยุคกับเวียละก็กางเทมาพ่อไป นายกบอกว่าเด็กจีนไปยังกูมีโอกาสดีมากเลยสิพ่อเจ้าก็ลงว่าเด็กขามาไม่พูดลูกส่งเช็ดทาราพี่บาร์เรลูกพ่อพี่อาป้าสิบาร์เนี่ยผู้ลงมาเนี่ยท่องเดือดสุดเลยองค์การก็หน้าบ้านลูกบีดาเบ้หน้าบ้านสุดละหน้าวัดใหญ่เสียเบ้
အဆက်ဆိုပေမဲ့နဝတ္တဖြင့်နာအဘကသူကအာနာရလာတဲ့ဗဒန်ပြလာတယ်လို့အာနာဘဝလာပြီးတော့ပို့ပြီးတော့ကျန်တဲ့နဲ့ပို့ပြီးတော့ရုပ်မာတဲ့ပို့ပြီးကောက်ကြည့်တဲ့အကွင့်ဗဒန်ဒီအနှစ်သာရရှိလာပြီးတော့နဝတ္တဘလူဆိုတဲ့ဘလူငယ်သားနေနာအဘဘလူကြီးအဖြစ်ဖြစ်နေတဲ့နာအဘကနေပြီးတော့ကျင်းပပေးတဲ့လူကောက်ဝတ်တဲ့ ဒီစာအုပ်ကြီးထဲမှာနာဝတ္တနဲ့ကော်မရှင်ရဲ့ဂျင်ဂျာချက်တွေအန်အဒီပါတီရဲ့သမိုင်းဝင်ဂျင်ဂျာချက်တွေစာတန်းတွေနောက်ပြီးတော့ရွေးချယ်ခံပြည်သူ့လွတ်တော်ကိုယ်စားလှယ်တွေရဲ့ကိုယ်ရေးအချက်လက်ပြည်စုံတွေပြီးတော့ကတောင်ကိုးကကိုယ်စားရွေးကောက်ပွဲနဲ့ပတ်သက်တဲ့အချက်လက်တွေအားလုံးဒီထဲမှာပါပါတယ်ဒါကြောင့်မလို့ဒီစာအုပ်ကြီးကနိုင်ငံရေးသမားတွေနောက်ပြီးတော့သတင်းသမားတွေအတွက်
Mabima, the old bear, you know, a bobu with the Kamia. The Yuga boy bigaza lips pare. A cutola de Sauga or the Yuga boy a bee, now bang galari di pare a dre. Yuga boy bee, now bang pitade, pit lagade, the Yuga boy and butter de Pamami Nangay, Kinjingule, Bibisu, Popia tare a dre. Taha, the Maya and Dama, who Damboji de Sauba. The Gabba Manang and Yamoka, the Mango, Lila Jenna. Dude Didi Alo, the Mai Binja Alo Hadi Saugu where Kuka Pua Mapare. Now the Kuga Di Sauga who Bemala Pene Chelle Digu where Popia Tara Pitted where Daha Taudaha and Damakai Mare Lu Ubjoja Mare. A Laru Di Sau Gani Bido Tongua goes in the Yuka where Yella Ye Pidulu the Boss Handago Peroma Chau Piedu Meabu Sura Chekule and Mi Mount Tobia de Saudo of Chipakamia. ဒီမတန်းဆောင်ကြီးကိုအပင်မန်းခံပြီးတော့ပြည့်စုခဲ့တဲ့ဥခင်ကျော်ဟန်ကတော့ဒီ1960ပြည့်နှစ်ရွေးကောက်ပွဲကြီးအဖြစ်ဗမာပြည်သမိုင်းမှာပေါ်ပေါက်ခဲ့ဘူးသမျှရွေးကောက်ပွဲဒီအနေနဲ့နိုင်ရှင်မှုရတရားမျှတဆုံးအလွတ်လပ်ဆုံးရွေးကောက်ပွဲကြီးဖြစ်တယ်လို့သုံးသပ်ထားပါကြောင်းတင်ပြရင်းဒီတစ်ပတ်စာဖတ်ခန်းစီစဉ်ကိုဒီမှာပဲရန်နာပါရစေမိဘသူသူပေါင်းကိုစိတ်နှပြချမ်းသာ